ကျမ်းမာရေးကောင်းသူတွေတောင်ဆယ်စုနှစ်တစုကျော်ဖြတ်တိုင်းကျွတ်သားရှိရခိုင်နှုန်းအထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အတွက်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရတက်ကိုပြည့်စုံပါတယ် Ensure Go အတွက်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာကျွန်တော်တို့ဒီမြန်မာ Idol ကပြီးသွားတော့အဲ့ဒီကဟိုကြံဟိုရှိနေတဲ့ team ရယ်ပေါ့နော်ပြီးတော့လဲကျွန်တော်တို့ဒီ music ဘိုင်းမှာဆိုလဲဥက္ကာပေါ့အဲ့တော့သူနဲ့ arrange လုပ်ပြီးတော့ကျွန်တော်တို့အဲ့လိုဟိုအသက်အရွယ်ရဆိုလဲဒီလို acousticenergy ဘက်ကိုသွားကျင်တယ်ဆိုတော့အဲ့ဒါကြောင့် into the acoustic ဆိုတော့ပေးထားတာပါကျွန်တော်အကြောင်းကျွန်တော်ပြောပြသွားမယ်ပေါ့ဒါပေမဲ့လည်းတခုထူးဆန်းတာကတော့ဟိုဘာလောက်ထားလဲဆိုတော့ကျွန်တော် show တွေမှာအဲ့လိုတိတ်မဆိုဖြစ်တဲ့သချင်းတွေရှိရယ်ကျွန်တော်တို့အတူတူကြီးလာတဲ့ပရိသတ်တွေလည်းအဲ့လိုဟိုစိတ်ထဲမှာရှိတဲ့ဟာတွေရှိရယ်အဲ့တော့အဲ့ဒါတွေဦးစားပေးပြီးဆိုမှာပါဟာ30ပါပုံ30ပါဟုတ်ကဲ့ကျတော့ तू ကဘယ်လို comment ဆိုရိုးရိုးတမရိုးကြတီးရမဟုတ်ပေါ့ तू ကကျတော့အဲ့လိုအမြဲသူတည့်ရခြင်းနေဆိုတခြင်းတပုတ်ရဲ့နောက်မှာသူကတွဲလောင်းခုပြီးတော့လိုက်လာသလိုပဲမြင်မိရယ်လေအဲ့တော့ဟိုဘာပေါ့ထူးထူးခြားခြားဆိုတော့သူကအရန် melodic ဖြစ်တယ်သူကဟိုဘာပေါ့အရန်ကိုအဲ့လိုနှုတ်ရောက်ပြီးတော့အဲ့လိုတီးလုံးလေးရှိရယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်တို့ရဲ့တခြင်းလေးနဲ့ပေါင်းရမှာပေါ့ပြီးတော့လေဒီ orchestra ဒီ acoustic ကိုကြတော့မတူအောင်တော့လုပ်ထားပါတယ်